အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ ပြောက်ဆုံးနေတဲ့စီဒီအမ်ဘုံမှုမြို့မင်းထွန်းဟာစစ်ကောင်စီစီလုခဲ့တဲ့တရှူလာဆိုရင်တော့အခုနေ့မတ်လကဘကိုးတိုင်းတောင်ငူခရိုင်ကြောက်ကြီးမြို့အခြေဆိုင်စစ်ကောင်စီအမှတ် 59ရာသတင်းတွေအရပြည်တွင်းကိုပြန်လည်သွားရောက်စဉ်သူဖမ်းဆီးခံခဲ့ရတယ်လို့အနီးကဆက်ဆံခဲ့သူတချို့ကIFA ကိုပြောဆိုကြသလိုတချို့ကလည်းစစ်ကောင်စီတန်းပြန်လည်လက်နက်ချသွားတာဖြစ်တယ်လို့ကြားသိရကြောင်းပြောပါရယ်ဒါပြင်သူဟာစစ်ကောင်စီကဆေလွတ်လိုက်တဲ့တချို့တအူဖြစ်နိုင်တယ်ဆိုတဲ့ဝေဖန်သံတွေလည်းဒီမိုကရေစီအင်အားစုတွေကြားထွက်ပေါ်နေပါရယ်စစ်ကောင်စီဘက်လိုက်ရေးသားသူတွေတချို့ကတော့သူ့ကိုဖမ
Now by Irela Lauticuni Kerashire, Tabime. Now by Maratun in a general siga, Yuram Yuramashibu. I now by ma generun a set to Mashiro. A cura to a second letter playing out to Avisura, General Jabare. Tabime, General and Negaro. Now so much in him, Titi Bubia. Take out a lepianine, Tamamo, may out a lepianine. Do dole, go mumin to nega a set to a piatora de jari. Take Sakaro, Siriani address with a togo, Yunji Mutika Sire Sabobia. ပြန်မိသွားတာပဲဖြစ်ဖြစ်ပြန်အဖမ်းခံတာပဲဖြစ်ဖြစ်တလူမျိုးဖြစ်သွားတဲ့အပေါ်မှာလည်းပြန်ပြီးကိုစီရံအချင်းချင်းဒေါ်လာရင်အားစုတွေအကြောင်းတွေပြန်ပေါ်လာမျိုးဆိုရင်ယုံကြည်မှုလည်းပြပြစေနိုင်တဲ့ကိစ္စလို့မြင်ပါတယ်ပြည်သူတွေကစီရံအပေါ်မှာယုံကြည်ခြင်းနဲ့လက်ခံပေးကြတယ်ဒီပေါ်မှာစီရံလောက်လာတဲ့စက်သားတွေကလည်းတန်ဖိုးထားတဲ့နာပေါ့ကိုကမတော်တဆပြန်မိသွားတာမျိုးပဲဖြစ်ဖ
တလူလုံးတဲ့သူတွေကြောင့်လည်းကျွန်တော်တို့လည်းပြည်သူကိုအင်မတန်ပြန်အားနာမိပါတယ်။ပြီးခဲ့တဲ့မက်ချ်လာမှာလူမျိုးနယ်မြေရောက်ရှိခဲ့စဉ်ကဗိုလ်ကြီးညီတူတာနဲ့အမေးပေပြုလို့စဉ်ပုံမှုမျိုးမထုံးကအခုလိုပြေဆိုခဲ့ပူပါတယ်။တအားကြီးကြာနေပြီ။ဒီတိုင်းကြာနေပြည်သူကလည်းဒုက္ခရောက်မယ်။ကိုရိုးစစ်သားတွေလည်းပို့ပြီးတော့ဒီထက်စိုးကြိုးတွေခံစားနေရအောင်မယ်။တေချာအောင်မယ်။အကိုတို့ကတော့ထိခိ
Tamari and Nene, and Nayashibo Maluegujang, Majakana Pio Sole Shidalo, Leshini Tayare Akakari Gole, Sapia Jang, and Ninuli Shidelo, Tune and Nigas Sanke to Riga Piovari. Tusani Pietuga, Jankan Pumbui Patigo, Taukandu Pietelule, Sovari. Ninga Liladu, Shinji Uchiminga, Dipia, Tolani Tamari, a Tretribi Kalan and Pietelo Piovari. Sidian Sura, Belo Sidian Mule, Sura Sizeba. Now Kama, Kobega, a Yiji Pokuri at the Dripatuanai Mari. A cool piautavi sugarega genoro posa mune, Tawen Shimugaro Bonibi. Now Kama, Kubaga Luji at the Anne, Seba Lunjurigo, Tigai Mago, Sue Nebia. Irogeno Piogene. Nangaili Ladu, not old Peter Utansu Nangale. Secondly, Lau got Tala Pubon to Rigo Juzo Yama Pietalo. The Dita Sanjibulu Adelo Viva Mari. Through a trail, Lona de Tawen Pemu, Kansamu. Lona de Lonjomu Pemu. Tari Mabisoni to Ale Piandora Pianai Mari. Yonjimu Mapu Goyan, the Pega Losan Yama Pietalo, the Pegale Gubaga Liuwa Chetri Malu at a Pau Jamuri Mapibu Adre, Genaruba got the Tamuri at Chapele de Gisalo and Yabari. At the Pien Yashi is simple gore, Sidi and Lolavi Sueno through a boy Yonjiji Sasane, Galarago Sanjibu Lu and Lali Melu Genoga at Jambujamari. Akulo, Bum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 eton, Lenet Chatore Sura Tinja, Tune to New Kedri, Alem Yania Pianchu Kajare Lut in Yashi Bari. Digisane Badabi, Sekansi Baga, the Sondia Topian Pioso Geno Machidi Babu. Dijayane Badabi, Sidian Bojini Dujaga. Jai Taimu Piamide Kesa, Sekansi Baga, a Jumia Dodd Tate. Throw Tayimale Tresuja Bujuri Piabi Pian Sion Damu Lola Nane. Dolan Iba Maga, Gigi Mama Trim Pawna Mashibau. Tuga Sima Pawin Patata Mashibu. Tu Titri Kare Pawinjingale, Sidian Pawinjime Titri Kara Miare. A cool beer junk, can you jay, young jay, a pinet located to report to Kayo Dabe a patine? Niari Shibian Jayare, Sepu Ban Jayare,
တနေ့နဲ့ရှင်းလာကြအကြာမှာဒီလိုဖြစ်ရတွေစပြစ်လာတာကြောင့်ရှေ့ဆက်ပြီးယုံကြည်မှုတိစောက်ဖို့ကခက်ခဲသွားပြီဒီကြောင့်ရကိုလည်းစီဒီယံဘူကြီးခန့်ကိုကပတိန်ဇီရိုကလည်းရေးသားသတိပေးထားပါသေးတယ်စီဒီယံဝင်လာတဲ့ဒုဗိုလ်ကြီးမျိုးမေထုတ်အဖမ်းခံရပြီးသူတိထားသမျှပေါ်နေတယ်ဆိုတဲ့သတင်းထွက်နေတာရဲ့အနေငယ်ရှိပါပြီဒီသတင်းနဲ့ပတ်သက်ပြီးစုံစမ်းသိရှိထားသလောက်ပြောပြချင်ပါတယ်
ပြင်ဆင်ရမလဲဆိုတာတွေကျွန်တော်ကိုမေးမြန်းလာမျိုးရှိခဲ့လို့ပါအတိကမှတတိယနိုင်ငံသွားရဖို့ထိုင်းနိုင်ငံနဲ့ကိုကူသွားပါတယ်နောက်ပိုင်းမှာဖောင်ဒေမီဆောင်ဆိုင်နေတဲ့ဆိုတာလည်းပဲသိရပြီးအဆက်အသွယ်မရှိတော့ပါဘူးချစ်ချင်တော့တတိယနိုင်ငံရှောက်ထားသူတွေများလို့နာကြောင့်ရှောက်ထားသူတွေအကုန်ခိုးလုံခွင့်အကန့်အသတ်မရှိရဆိုင်ခံခဲ့လိုက်ရပါတယ်အတိနောက်ပိုင်းသူနဲ့နေဆက်သူတွေပြောစကားအရ
ယုတ်တရက်ပြောက်သွားခဲ့ပါတယ်အခုစစ်ကောင်စီလက်ထဲပြန်ရောက်နေပြီလို့အကြံပြင်းတည်ထားပါတယ်သူအနေနဲ့ကနန်းစီဒီယံလိုပြီးပြန်ဝင်သွားတာမျိုးဆိုပေမဲ့စစ်ကောင်စီကတော့သူ့ကိုစစ်ရာဆွဲတားလို့ပဲတတ်မှတ်ပြီးစစ်ကြောမင်းများနာမျိုးတွေလုံနေတယ်လို့သိရပါတယ်ဒါကြောင့်သူတည်ထားသလောက်တော့ဖော်မယ်လို့ယူဆပါတယ်ဒါပေမဲ့အရင်ကြီးစိတ်ပူစရာတော့မရှိပါဘူး တော်လိုင်းရင်းနဲ့ပတ်သက်တဲ့အရေးကြီးတဲ့အချက်လက်တွေအကြောင်းအရာတွေကိုသူတည်ထားတာမရှိတော့ပါအစကတည်းကတတိယနိုင်ငံထွက်ဖို့တက်တက်စီဒီယံလှုပ်လာတာလို့ယူဆရပြီးတော်လိုင်းရင်းတဲ့တက်တဲဝင်ဝင်ပါလာတာမျိုးမရှိပါဘူးသူနဲ့အနီးကပ်ဆုံးပတ်သက်ခဲ့သူတွေဆိုရင်တော့ဂရုစိုက်ဖို့လွန်မဲ့တင်ပါတယ်ဒီအကြောင်းအရာကိုပဲစီဒီယံပူကြီးစင်ရောင်ကလည်းရေးသားထောက်ပြထားပါတယ်ဘုံဘုံမျိုးမင်းထွန်းစ
ตอนนี้ก็ตัวพิเศษยามุกมาขันซานัยนะสักสักสิบเป็นอันพันขันเอาเลยบาปเพียงเลยซอมเอลงก็พยอทับิดาไปเลยแต่ลูลูริกก็เป็นลูพยอยามเลยกูกูตัดตาเอาหนีดูรีเบจอมามาตัดตาบูจะคู่กันกันนะก็เอ็นยูจีเอ็มโอดีก็ที่เบกูจะเทวุ่นมาสักสามีดาไปอาลงเบกินจาวาจีสักสักสิบเป็นใจก็บาร์ริพยอมเลยที่จะรักคู่กันรอซีเรียนรีก็ไม่ยุ่งจานเนสูบีลาเลยอเมย์บามามาพิบูตอนนี้ก็เอ็มเอ็มเนสูบูอาคังลาเลยเมย์ กูจะอยากว่าซีเรียนบุรีทำยังไงยีตาทับยาทาวารีโจเตมิลีซีเรียนลูกบุลงซอรายอแล้วขันนายอยาไซมูลงนอเดอเชียงยาวไปลูทมารีแล้วขันแม่สวยน้องซีเรียนสิสิบพี่บุขันยูจะเสด็จกางมุมบุตรจ้าสิสิยูเชียเมลุมีมารีปีดูไปยาดีราวาเบกูนี่ยามาบอสุรามิวลาวเนรอมียาราวาบุจะน้องยังอะไรดีจังพี่เก็บบุบารีขันยูจะเสด็จมาชีเบกูยิ้มยาวกูเรศ สุดท้ายมาสมัยนี้จึงยอมรับว่าสิ่งกู้ชีวิตเรื่องนี้เนี่ยซีเรียมเล่าลาระผู้กำมาเร่จะรู้สิ่งดีก็คือแครีอาศัยมาปีนารีจงลาเรก้าจอบพิบุขันนายมิชิเอ็มลูลาเรกิสารีพิลานายมาเร่ลูไรมาตัวจังเนี่ยตัวชีราพิโลอากูกิสานเนี่ยปัตตาบีบามารอมาพิโลบีเม่น้าสวยน้าซีเรียนสิสิพิบุอัตโตลีโลซังเซจมาเร่ตามามาโฮเลซีเรียนเล็กขนาดยาสันต์เนี่ยบีโลจุ่มีมาเร่แต่เนี่ยจังเนี่ยนิวาสุเรอเชิงกาลาตะคูเลชีเนี่ยบีมาโฮลา ถ้าจะเกี่ยวกับยูเจนส์ซีเดชีนซีดมีอาการเกี่ยวกับยินสัญจอบพิบีซีเดียนลบบุลลงนอเดอเชิงประมาณนั้นกูว่าที่หน้าบ้านเวลาตัวเรียกกูที่มานาดูตีมาเจ้าตัวเลี้ยงเวนตัวแล้วเนี่ยเจ้าตัวเรียกพิบาลีไหมขันยูเจนส์ซีเดนเนี่ยซีเดียนสุรากงตลอดชีวิตลูกเบียวจะมาเร่เจ้าหน้าคู่ลูกเบียวลูกหลอนเนี่ยมาเทมานเนี่ยจะขาดเลยกูเจนส์ซาจิท่าลอนาฮากูลูกกูเปลี่ยนตัดตัวลูกพี่นี่รำอยู่บ้าง ลาดูพี่เอ็มยูตอนนี้พี่เป็นกิจการคู่กันเลยซีเรียนบูจีแข็งกูแคปเทนซีโร่ก็ยึดตาตรีบีจาวาเร่คุณเอาไปมาซีเรียนยังสองปีตอนนี้เป็นจังกูนิมิโอโซเน่วันนี้พูดจาลาจาตุรีชินีวาเร่สักการะที่กิจการตอนนี้อุตส่าห์ลงจาตุรีเน่แต่สัญญาตอนนี้จะเปิดรีโกเป็นอธิบดีเคเบเมอคูปับเลมาพิจารณาไม่รู้ยูซาร์เรตเว็บจาวาเม่ลงเงินยี่ปายงาเกรนีปีตุกากวยจะเปิดแคนดี้เอฟแทนเลี้ยงเงินซีเรียนลูลาเร่สุเร่ ทุกอย่างสุดก็อินเทอร์วิวบีติดตั้งนาฬิกาเนี่ยเต็มเลยไปเดี๋ยวอินเทอร์วิวก็จะน้องจีบีเด็กค่ะมาติงอาเซียปงเซนพี่นี่เด็กด้วยตัวก็สิบสี่บุตัวยาวชี้นี่เด็กจะไปเรียนสตัวเกี่ยวไปตัวเนี้ยสตัวสกับยาวจีเด็กค่ะจีนน่ะมากูจังแม่อามาพี่น้อยดูเดียวพี่นี่รักกูดูยาวไปที่เอซีจะเคยรู้พี่อภิเอ็ปเซนเป็นเราเลยมีจีเด็กค่ะจะเคยรู้เอ็ปเซนก็มันมีบุลุทับพี่ไปตัวเลนี่รักกูจะน้องรู้ที่ตัวพี่สุรักกูตีร้านเนี่ยน่าจะมี
ဖြစ်ပါတယ်တဲ့။
အဲ့ဒီချိန်မှာသူ့တက်တဲ့ကဒူဘိုတယောက်ကတက်တဲ့ကနေထွက်ပြေးသွားတဲ့အတွက်အဲ့ဒီဒူဘိုနေရာမှာသူ့ကိုအစာတို့ခန့်အပ်လိုက်တာဆိုပြီးယုတ်တီကြီးနဲ့လိမ်ပါတယ်ကျွန်တော်တို့သူ့လိန်နေတာကိုမသိသလိုလုပ်ပြီးသူ့ရဲ့ရည်ရွယ်ချက်ကိုမိတော့တော်လိုင်းရဲ့ပြီးတဲ့အထိအတူပူပေါင်းတိုက်ပွဲဝင်မယ်လို့ပြောပါတယ်ဒါကအနေအကြီးဆုံးပါပဲဒါဟာတပ်ဖွဲ့ရဲ့လုံခြုံရေးဆိုင်ရာ
CDN American Pisi, Winyao Lare, Sagasa Tatarigo, Tain Tain Tara Depot, Lopan Gwema Bibane, Uwama, a Tain Kome online Pito Namuba, Uwan Tekwe Winkaimo Sui, Pudang Suda Wabi, Tain Tapuri, Long Joey C, Joe Poutuan in the Adwe, Long Wamalo Tinjang, the TB Yita Gavare, Okay Bashi, Tishuna Simbiga Jarretra to where Jesu Tin Shivare. Jamaria Chanelian and Gayne Patate, Sewins Awaya, Jam Yam Yane, Budraya Wayamago, Dinsapitama Pitadre, like him Sakrilo B, a big gave down to Labiazino. Mingla Chidoni, a legal, by sign and Javadishi.